အားလုံးမင်္ဂလာပါအခုဗီဒီယိုဖိုင်လေးကတော့ဒီ SolidWorks software ကိုအခုမှစပြီးလေ့လာမယ့်သူတွေအတွက်beginner level course lesson 1ဖြစ်ပါတယ် Okay ပထမဆုံးကျွန်တော်တို့ဒီအစိပ်ပိုင်းဆွဲမှာဖြစ်တဲ့အတွက် pass ဆိုတာကိုရွေးလိုက်ပါမယ်ကျွန်တော်ဒီပုံစမဆွဲခင်မှာเนาะဒီအခု SolidWorks ကိုအခုမှစပြီးလေ့လာမယ့်လူတွေအတွက်ဆိုရင်တော့ဗီဒီယိုဖိုင်ကိုကြည့်ပြီးတော့တစ်ခါတည်းလိုက်ဆွဲဖို့ကျွန်တော်အကြံပြုချင်ပါတယ်เนาะတစ်ခါဆွဲမယ်ဆွဲပြီးတော့နားမလည်ဆိုဗီဒီယိုဖိုင်ကိုနောက်ပြန်ဆုံးမယ်ထပ်ပြီးတော့ပြန်ဆွဲကြည့်မယ်ပေါ့နော်အောက်မှာမရှင်းဘူးဆိုရင်ကျွန်တော် comment မှာလာမေးလို့ရပါတယ်ပထမဆုံးဒီဗီဒီယိုဖိုင်မှာဆိုရင်တော့ circle line ကိုအသုံးပြုပြီးတော့ပုံသုံးပုံဆွဲပြသွားမှာဖြစ်ပါတယ်ကဲအားလုံးပဲစလိုက်အောင် Okay ပထမဆုံးအနေနဲ့ကျွန်တော်ဒီပုံလေးကိုစပြီးဆွဲကြည့်မှာဖြစ်ပါတယ်ဒီလေကလေးပုံလေးကိုဒီထက်အတိုင်းဆွဲကြည့်မှာပေါ့နော်ပထမဆုံးဒါကို SolidWorks ခုမှစပြီးလေ့လာလူတွေအတွက်ဆိုရင်တော့ဒီကျွန်တော်အခုပြထားတဲ့အတိုင်းလိုပဲလိုက်ဆွဲပါလို့အကြံပြုချင်ပါတယ်ပထမဆုံးကျွန်တော် line ကိုယူလိုက်မယ် line ယူပြီးရင် plane ကိုရွေးလို့ရပါတော့နော် top plane ကိုယူဒီမှာ top plane ကိုတစ်ခါတိုင်းအောင်သွားပြီပေါ့နော်top plane ကိုရောက်ပြီဆိုရင်ပထမဆုံးကျွန်တော်ဒီခုနလေကလေးပုံစံဆွဲရပါတော့ဒီမှာဆိုရင်ဒီလိုမျိုးပုံစံဆိုရင်ဒါ horizontal ဖြစ်ဘူးနော် horizontal ဖြစ်ပြီဆိုရင်ဒီမှာအဝိုင်အောင် icon လေးပေါ်လာပါတော့ okay အားလေးယူလိုက်မယ်ပြီးရင်အပေါ်ကိုထပ်ဆွဲလိုက်မယ်ပြီးရင်လေကလေးတိုင်းလေးကိုဆွဲချပါလိုက်မယ်ဒီမှာပေါ့နော် dotted line လေးပေါ့နော်အကောင့်လေးကြည့်ပြီးတော့လည်းဆွဲလို့ရတယ် okay ပြီးရင်ကျွန်တော် select နေလိုက်အောင်ဟုတ်ပြီပြီးသွားပြီဆိုရင်တခါလေး dimension တက်ပြီးတော့လည်းဆွဲလို့ရပါတော့ဒါပေမဲ့အခုနေမှာကျတော့အရင်ဆုံးပုံစံကိုအကျန်းဆွဲလိုက်ဆွဲပြီးတော့မှဒီ smart dimension ဆိုတာကိုသုံးပြီးတော့လိုက်ဆွဲမယ်ပေါ့နော်ဟုတ်ပြီကျွန်တော်အောက်ကိုပုံတစ်ချက်ကြည့်မယ်ပုံမှာကအောက်က30 20 25ဆိုတော့85ဟုတ်ပြီနော်ဒီ line လေးက85ရှိရမယ်ဆိုတော့လက်ကလေးတစ်ချက်နေလိုက်မယ်85ဆိုပြီးတော့အမှန်ချင်းချက်လိုက်ရတယ်အနားခေါက်လိုက်ရတယ်ဟုတ်ပြီဘေးကဘာဘယ်လောက်ရှိလဲဆိုတော့20 15 30ဆိုတော့ငါတို့65ရှိတယ်ဟုတ်ပြီဒီကောင်ကိုယူလိုက်မယ်ဒီကောင်က65ဟုတ်ပြီ65အပြီးဒီလင်ကလေးတစ်ခုချင်းစီကဘယ်လောက်ရှိရဆိုတော့ဒီကောင်လေးက30 20 25ဟုတ်ပြီနော်အဲ့ဒါကိုရင်ဆွဲလိုက်မယ်ဒါဆိုရင်30ရှိတယ်အနားခေါက်မယ်ဒါဆိုရင်20ရှိတယ်ဒီကောင်25ဟုတ်ပြီအမှဆိုရင်သူကဟောဖြစ်တယ်နော်adding this dimension will make the sketch over define ဖြစ်သွားတယ်ပေါ့နော်အော်ဆိုကျွန်တော်အောက်မှာ85နဲ့ယူထားပြီးသွားပြီ okay နဲ့လိုက်အောင်မရဘူးပြီးဘယ်ဘက်ချမ်းကောင်တွေက20 15 30ရှိတယ် dimension နဲ့ယူလိုက်မယ်20 15 30နော်20ဒါလေးက15 20 1515လေကောင်30 okay အဲ့ဆိုကျွန်တော်ဒီပုံလေးရသွားပြီပေါ့နော်အခါနဲ့ dimension ထိပ်ပြီးတော့ဆွဲလို့ရတယ်ဒီတိုင်းလေးဆွဲလို့ရတယ် okay အဲ့ဆိုရင်ကျွန်တော်ဒီအမှန်ကြီးလေးချိန်လိုက်အောင်မယ်ဒုတိယမြောက်ဆွဲမဲ့ပုံလေးကတော့ဒီ triangle ပုံလေးပေါ့နော် triangle ထိပ်လေးမှာစောင်းဝိုင်းလေးရှိရဲ့ပုံလေးကိုစဆွဲကြည့်ပါမယ်ဒီ triangle ဒီအနားတစ်ခုစီက60ရှိရပေါ့နော် obvious sketch ကိုဆွဲဖို့တော့ line ကိုယူလိုက်မယ်ယူပြီးရင် top plane ယူလိုက်မယ်ယူပြီးရင်နောက်လည်းယူလိုက်မယ်ယူပြီးရင်ဟုတ်ပြီ triangle ဆွဲလိုက် select နေလိုက်နော်ပြီးခုနအတိုင်းပဲ smart dimension ကိုယူလိုက်မယ် smart dimension ယူပြီးတော့ဒီကောင်ကို60အနားခေါက်မယ်ပြီးရင်ဒီ line နှစ်ခုကြာကွာကို60ထားမယ်နော်ဒီ triangle အတွင်းမှာရှိတဲ့အနားသုံးနာ180ဖြစ်တဲ့အတွက်ဒီခုကို60ရှိတယ်ပေါ့နော် okay 60ဆိုရင်ဒီကောင်လည်း60ကိုဟုတ်ပြီအဲ့ဒီခုပြီးပြီဆိုရင်ဒါတွေကတိုင်းကြည့်ကြမလို့တော့အကုန်လုံး60ဖြစ်ပြီတာ
okay ဒါလည်း60ဖြစ်ပြီးသားပဲအပြင်ကျွန်တော်တို့ဆောက်ဝိုင်းလေးလိုက်ဆွဲပြရအောင်နော်ဆောက်ဝိုင်းကိုနားလိုပဲရဆောက်ဝိုင်းကိုကြိုင်မယ်ဆွဲလိုက်မယ် dimension မတက်ဘဲနဲ့ဆွဲလိုက်မယ်ဒီမှာလည်းဆွဲလိုက်မယ် okay အပြင်ခဏခေါက်မယ်ပုံတစ်ချက်ကြည့်မယ်ဆောက်ဝိုင်းကဘယ်ဘက်ကဆောက်ဝိုင်းတစ်ခုက10 ညာဘက်ကောင်က radius 15 smart dimension ထည့်ယူမယ်ဒါ radius 10ဆိုတော့ dimension နဲ့ဆိုရင်10ဆိုတော့ dimension က20ဖြစ်မယ်ခဏခေါက်မယ်ဒီဘက်လည်းဒီတိုင်းပဲ dimension 20ဖြစ်မယ်ခဏခေါက်မယ်ဒီဘက်ကကြတော့15ဖြစ်တဲ့အတွက် dimension 30ဖြစ်ပါနော်okay အဲ့ဒါလေးပြီးသွားပြီဆိုရင်ကျွန်တော်တို့အလဲမှာဆောက်ဝိုင်းတစ်ဝိုင်းရှိတယ်အဲ့ဆောက်ဝိုင်းကိုဘာနဲ့ဆွဲမလဲဆိုတော့ကျွန်တော်တို့ဒီမှာ circle ထဲကနေမှာ perimeter circle လို့ခေါ်တယ်နော်ဒီအမှာဆိုရင်ဒီထဲမှာပြထားတဲ့အတိုင်းလေးပဲဒီ triangle ရဲ့အနား၃နားကိုထိပြီးတော့ကျွန်တော်တို့ဆောက်ဝိုင်းတစ်ဝိုင်းဆွဲခြင်းထိလိုက်မယ် okay အဲ့ဆိုကျွန်တော်တို့ဆွဲခြင်းနဲ့ပုံရပါပါတယ်နော်ခုကျွန်တော်တတိယဆွဲမြဲပုံကတော့ဒီပုံလေးဖြစ်ပါတယ်နော်ဆောက်ဝိုင်းနောက်ဝိုင်းကိုဆန်လာလိုင်းနေမှာဆက်ထားတဲ့ပုံလေးပေါ့နော် okay ဆက်ဆွဲကြည့်အောင်ပထမဆုံးဒီခါမှာကျွန်တော်တို့ဘာသုံးမလဲဆိုတော့ line ထဲမှာဒီဆန်လာလိုင်းကိုသုံးလိုက်ပါတော့နော်ဒီမှာ AutoCAD ဆွဲနေကြလို့ဆိုရင် SolidWorks နဲ့ AutoCAD ဆက်ညံမဲ့ဖြစ်နေတယ်နော်ဒီ zone တွေကကျွန်တော်ဆိုလည်းခဏခဏမားတယ်ပေါ့နော်ဒီ top line ယူလိုက်မယ်ယူပြီးရင် center line ပြစ်လိုက်မယ်ဒီ slide ယူမယ်ပြီးရင်ဒီတရား center line ထည့်ယူမယ်ဟုတ်ပြီ slide ယူမယ်ထည့်ယူမယ်ပေါ့နော်အခုကျွန်တော်သုံးထားတာက SolidWorks 2080 version ပေါ့နော်version ကိုလိုက်ပြီးတော့ဒီထဲက remote လေးအနေငယ်ချားနှောင်းမှုလို့ရှိတယ်နော်ဒါမဲ့တူတူပါပဲအကုန်လုံးတော့ okay ဟုတ်ပြီပြီးသွားပြီဆိုရင်ကျွန်တော်တို့ဒီမှာပုံတစ်ချက်ကြည့်မယ်ဆောက်ဝိုင်းကိုနှစ်ဝိုင်းကြီးဆွဲလိုက်မယ်ဒီစန္ဒမတ်တွေကိုတီးပြီးတော့ line တစ်ခုကြာ90အခု line တစ်ခုကြာကိုအရင်ယူလိုက်မယ်ဒါ90အခုက90ဟုတ်တယ်အနာခေါင်းမယ်ပြီးရင်နေလိုက်မယ်စကေကိုစဝိုင်းနောက်ဝိုင်းယူလိုက်မယ်ပြီးရင်ကျွန်တော်ဒီစဝိုင်းတွေကို dimension တက်မယ်ပေါ့နော်ဒီမှာဆိုရင်အတွင်းက20အပြင်က30 20 30 10 20 ဟုတ်ပြီ smart dimension ယူမယ်ဒီကောင်က10 radius 10ဆိုdiameter 20 20ဆိုတော့ဒီကောင်20ဖြစ်တဲ့အတွက်ဒီကောင်က40ဒီမှာဆိုရင်ဒီဘက်ကကျတော့အပြင်ကကောင်20 30ဆိုတော့အပြင်ကကောင်ရင်လောက်လိုက်မယ်30ဖြစ်တဲ့အတွက်60ဟုတ်နော် diameter 60အတွင်းကကျတော့20ဖြစ်တဲ့အတွက် diameter 40ပြီးကျွန်တော် line သုံးပြီးတော့ဒီကောင်လေးကိုဆက်ပေးလိုက်မယ်ဒီမှာဆိုတော့ quarter mark ကိုထိပြီးပေါ့နော်ဒီမှာဘေးနားမှာရှိဒီတန်းချက်အမှတ်လေးပေါ်လာတဲ့အထိအောင်ဆက်ပေးရမယ်ပေါ့နော်ဟုတ်ပြီပြီးရင် line ထည့်ယူမယ် line ထည့်ယူပြီးရင်ခုနတိုင်းပဲပြန်ဆွဲမယ်တန်းချက်အမှတ်လေးပေါ်လာတဲ့အထိကိုဆွဲပေးရမယ်
ပြီးဒီမှာပုံတဲ့အတိုင်းဒီဘက်ကမလိုတဲ့ဟာတွေဖြတ်ပြမယ် Okay အဲ့ဒါဖြတ်မယ်ဆိုရင်ကျွန်တော်တို့ကကြီးပုံလေးရှိ trim ဆိုတဲ့ဟာလေးပေါ့နော် trim ဆိုတဲ့ဟာလေးကိုယူလိုက်မယ်ဟုတ်ပြီအောက်ဆုံးပါပေါ့နော်အများကြီးရှိရအောင်ဒီမှာ trim to process ဆိုတဲ့ icon ယူလိုက်မယ်ယူပြီးရင်ဒီမှာဒီကောင်လေးကိုလိုက်ဖြတ်လိုက်မယ်ဟုတ်ပြီဖြတ်လိုက်မယ်ပြီးရင်ကျွန်တော်တို့ခုနကဒီမှာ circle နဲ့ tangent နဲ့ဆက်ထားတဲ့နေရာမှာအစွန်းတွက်လေးရှိတယ်ပေါ့နော်ဒီကောင်လေးဖြတ်ပြမယ်ကောင်းတော့ဒီ zone ချိန်ပြီးဆွဲတာအကောင်းဆုံးပေါ့နော်ဆိုရင်အပေါ်အောင်ဖြတ်ပြရအခုနလည်းမျိုးမနေချင်ဆိုလဲဒီမှာ zoom to fit ဆိုရနော် up ကိုနှိပ်လိုက်ရတယ်ဒီမှာလိုက်တယ်ဒီကောင်ဖြတ်မယ် up ပြန်နှိပ်လိုက်မယ်နော်ဟုတ်ပြီဟောဖြတ်လိုက် up ကိုပြန်နှိပ်လိုက် okay အဲ့ဆိုရင်ကျွန်တော်တို့ဒီထဲအတိုင်းပုံလုံးရပြီပေါ့နော် okay အားလုံးပဲအဆင်ပြေပါစေဒါကတော့ SolidWorks ကိုစလေ့လာမယ် lesson 1ဖြစ်ပါတယ်နောက်ဗီဒီယိုဖိုင်မှာပြန်တွေ့ကြ